အားလုံးပဲမင်္ဂလာပါရှင်။နုမြတ် around the world ကနေကြိုဆိုပါရစေ။ဒီဗီဒီယိုလေးမှာနိုင်ငံခြားသွားမဲ့သူတွေလေယာဉ်စီးတဲ့အခါလေဆိပ်မှာဖြတ်ကျော်ရမယ့်အဆင့်လေးစနဲ့သတိထားရမယ့်အချက်တွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဘယ်လေယာဉ်ကွင်းမဆို international flight စီးတဲ့အခါအဓိကအားဖြင့်ဖြတ်ကျော်မယ့်အဆင့်လေးစရှိပါတယ်။အဲ့ဒါတွေကတော့ check-in, immigration, security check နဲ့ boarding တို့ပဲဖြစ်ပါတယ်။ဒီလိုအစစ်အဆင့်ဖြတ်ကျော်မှာဖြစ်တဲ့အတွက်လေဆိပ်ကိုလေယာဉ်ထွက်ချိန်ထက်3နာရီလောက်စောရောက်နေရပါမယ်။အရင်ဆုံးရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ရောက်တဲ့အခါ security check လုပ်ရပါတယ်။လေဆိပ်ထဲကိုအပြင်လူပေးမဝင်ပါဘူး။လေယာဉ်လက်မှတ်နဲ့ passport စာအုပ်ပါမှပေးဝင်ပါတယ်။ကိုယ်တည်တော့မဲ့ခီးဆောင်အိတ်နဲ့အိတ်တွေအကုန် X-ray ဆက်ထဲထည့်စစ်ပါတယ်။လေဆိပ်ထဲရောက်တဲ့အခါပထမဆုံးဖြတ်ကျော်မယ့်အဆင့်က check-in အဆင့်မှာကိုစီးမဲ့လေယာဉ်နဲ့ကိုသွားမဲ့နိုင်ငံအလိုက် check-in လုပ်ရမယ့်ကောင်တာအသီးသီးရှိပါတယ်။ check-in ကောင်တာကိုလေဆိပ်ထဲကပုံမှာလေယာဉ်နံပါတ်နဲ့တိုက်ရှာကြည့်လို့ရပါတယ်။လေယာဉ်နံပါတ်ကလေယာဉ်လက်မှတ်မှာပါပါတယ်။ကောင်တာမရှာတတ်ရင်လေဆိပ်ဝန်ထမ်းတွေကိုမေးလို့ရပါတယ်။ check-in counter ရောက်တဲ့အခါလေယာဉ်လက်မှတ်အမျိုးအစားလိုက် economy နဲ့ business class ဆိုပြီးရှိပါတယ်။ကိုလက်မှတ်အလိုက်တန်းစီရမယ့် line ကွာသွားတာပါ။ counter ရောက်တဲ့အခါလေယာဉ်ဝန်ထမ်းက passport နဲ့အသွားပြန်လေယာဉ်လက်မှတ်တောင်းကြည့်ပါတယ်။တချို့နိုင်ငံတွေသွားမယ်ဆိုရင် hotel booking တောင်းကြည့်ပါတယ်။ visa လိုတဲ့နိုင်ငံတွေသွားရင် visa လည်းပြရပါတယ်။တချို့ airline တွေမှာတစ်ခါတလေ show money တောင်းကြည့်တတ်ပါတယ်။အသွားပြန်လေယာဉ်လက်မှတ်ပါရင်တော့များသောအားဖြင့်မတောင်းကြည့်တတ်ပါဘူး။ပြီးတဲ့အခါလေယာဉ်ပေါ်တင်ဖို့ကိုယ့်ရဲ့ခီးဆောင် luggage အပ်ရပါတယ်။ luggage ကိုဝိတ်ချိန်ကြည့်ပါတယ်။လေယာဉ်လိုင်းကသတ်မှတ်ထားတဲ့အလေးချိန်ကျော်ရင်ပစ္စည်းတွေကိုပြန်လျှော့ရလျှော့မလျှော့ရင်ပေါင်ပိုကြေးပေးရပါတယ်။ပေါင်ပိုကြေးမပေးချင်ရင်ပြန်လျှော့ပြီးတော့ကိုယ့်လက်နဲ့ကင်တော့မဲ့အိတ်လက်ဆွဲအိတ် hand carry တွေပြောင်းထည့်ပေးရပါမယ်။ luggage အပ်ပြီးရင်လေယာဉ်ပေါ်တက်တဲ့အခါပြရမယ့်ကတ် boarding pass ပေးပါတယ်။ boarding pass မှာ luggage tag လို့ခေါ်တဲ့ကတ်ခွာလေးပါတစ်ခါတည်းကပ်ပေးပါတယ်။အဲ့ဒီကတ်ခွာကကိုအပ်ထားတဲ့ luggage ကိုတခြားအိတ်တွေနဲ့မရောနံပါတ်တိုက်ကြည့်လို့ရတဲ့ဟာပါ။ပြီးတော့ immigration counter မှာပြရမယ့် departure ကတ်လည်းပေးပါတယ်။နောက်ထပ်ဖြတ်ကျော်ရမယ့်အဆင့်2ကတော့ immigration အဆင့်ပါ။ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ရဲ့လူဝင်မှုကြီးကြပ်ရေးကောင်တာ immigration ကအပေါ်တက်မှာရှိပါတယ်။စက်လီကသို့မဟုတ်ဓာတ်လီကနဲ့တက်သွားလို့ရပါတယ်။ပေါဝါမှာ passport, boarding pass နဲ့ departure card ပြရပါတယ်။အထဲမှာကောင်တာတွေကအများကြီးပါ။မြန်မာ national ဆိုရေးထားတဲ့ကောင်တာမှာတန်းစီလို့ရပါတယ်။တန်းစီနေရင် departure card မှာမိထားတာတွေဖြည့်ပါ။အထဲမှာဖောင်ဖြည့်လို့ရတဲ့စပွဲတွေရှိပါတယ်။ကောင်တာရောက်တဲ့အခါအရာရှိက passport, boarding pass နဲ့ departure card တောင်းကြည့်ပါမယ်။ဓာတ်ပုံမှတ်တမ်းယူပြီး boarding pass နဲ့ passport မှာတစ်စိတ်တုံးထုပေးပြီးတော့ပြန်ပေးပါတယ်။ departure card ကတော့ counter မှာထားခဲ့ရပါတယ်။အဆင့်3ကတော့ security check ပါ။လေယာဉ်ပေါ်မတက်မီကိုယ့်ရဲ့လက်ဆွဲအိတ် hand carry အိတ်တွေကို X-ray machine နဲ့တိကျထပ်စစ်ပါတယ်။လေယာဉ်ပေါ်ရေဘူးတွေအေးတွေတဲလို့မရပါဘူး။ချွန်ထက်တဲ့အရာတွေကက်ကြီးတို့ဓာတ်တို့တဲလို့မရပါဘူး။ skin care ရေမွေးသွားတိုက်ဆေး gel ငကမန်ဆေးဘူးတို့ကလည်းသတ်မှတ်ထားတဲ့ပမာဏတပူကို100 ml ကျော်ရင်တဲလို့မရပါဘူး။ pepper spray, hair spray တို့လိုမျိုး gas တွေကောက်ရိုက်တံ baseball တုတ်တံတွေကိုလည်းတဲလို့မရပါဘူး။ရှူးပနက်တွေတောင်းမြင်တွေဝတ်ထားရင်ပနက်ပါချိုးစစ်ပါတယ်။ချက်ကင်တွေဝတ်ထားရင်လည်းချိုးစစ်ပါတယ်။တခါတလေနိုင်ရီတွေကပတ်တွေလည်းချိုးစစ်ပါတယ်။လေးစိတ်နဲ့နိုင်ငံပေါ်မူတည်ပြီးတော့ security တင်းကျပ်ရင်တင်းကျပ်သလိုစစ်ဆေးပါတယ်။နောက်ဆုံးအဆင့်အနေနဲ့ကိုယ်လျင်ထွက်မဲ့ boarding gate စီသွားရမှာပါ။ boarding pass မှာ gate number, tango number, လေယာဉ်ပေါ်တက်ရမယ့်အချိန် boarding time, လေယာဉ်ထွက်ခွာမယ့်အချိန် departure time နဲ့ရေးထားပါတယ်။ရန်ကုန်လေဆိပ်မှာ boarding gate ကိုသွားဖို့ security check ပြီးရင်စက်လေကားနဲ့အပေါ်တစ်ထပ်ထပ်တက်ရပါတယ်။ဒါကတော့ဆိုင်ခန်းတွေပါ။မနေ့အစောကြီးမလို့ဆိုင်တွေမဖွင့်သေးတာပါ။ဆိုင်ခန်းတွေကိုဖြတ်ကျော်ပြီးနောက်ဂိတ်ရှိရာအထက်ကိုစက်လေကားနဲ့ပြန်ဆင်းရပါတယ်။ကိုသွားရမယ့်ဂိတ်ကိုဒီလိုမျိုးစိုင်းပုံကြည့်ပြီးတော့လမ်းညွှန်အတိုင်းသွားရပါမယ်။
အခုလေရင်ထွက်မဲ့ခေတ်ကိုအချိန်စောရောက်နေထိုင်ဆောင်နေပါအခုဆိုရင်တော့ဒီမော်တက်ဖို့အသင့်ဖြစ်နေပြီပေါ့နော်ဒီမှာpassport နဲ့ boarding pass ကိုပြပြီးတော့လေရင်ကိုပြဖို့ဖြစ်ပါတယ်ပါရှင်ပြည်ပဆိုင်ရာမြန်မာလေကြောင်းလေကြီးတဲ့အပတ် AM335 ဖြင့်ဓမ္မကုသိုလ်လိုက်ပါပြီးကြီးတဲ့များရှင်လေကြီးတဲ့အချိန်မီထွက်ပေါ်နိုင်တဲ့အတွက်လေရင်မော်တက်လို့ရမယ့်အချိန်ကျရင်ကြီးညာပါလိမ့်မယ်လေရင်မော်တက်စီပြီးတက်ကြရမှာပါလေရင်ပေါ်ရောက်တဲ့အခါ boarding pass မှာပါတယ်ထိုင်ကုန်နံပါတ်အလိုက်ထိုင်ရတာပါခုခုနံပါတ်ကိုကူရှာထိုင်ရပါတယ်ထိုင်ကုန်နံပါတ်တွေကိုထိုင်ကုန်အပေါ်ကစင်နေမှာတွေ့နိုင်ပါတယ်ဒါကတော့ထိုင်ကုန်နံပါတ် 20A B C ဖြစ်ပြီးတော့ဒီဘက်ကတော့ထိုင်ကုန်နံပါတ် 20D E F ရဲ့ထိုင်ကုန်တွေပဲဖြစ်ပါတယ်ကိုကပတင်းပေါက်ပြီးတို့ရှောင်းလန်းပြီးတို့မှာထိုင်ခြင်းဆက်စချင်းအဆင့်ဖြစ်တဲ့ check-in အဆင့်မှာကလေးကကောင်တာမှာ request လုပ်ထားရပါမယ်ခုမှပါလာတဲ့အိတ်တွေကိုထိုင်ကုန်ပေါ်အမိုးနဲ့ကပ်နေတဲ့ overhead compartment နဲ့ထည့်ထားရပါမယ်ဒါမှမဟုတ်ရှေ့ထိုင်ကုန်အောက်ထားရပါမယ်ရှောင်းလန်းပေါ်ဘာပစ္စည်းမှချထားလို့မရပါဘူးလေရင်အတက်အဆင့်မှာထိုင်ကုန်မမတ်ထားရပါမယ်အရေးကြီးဆုံးအချက်ကလေရင်ပေါ်ဖုန်းသုံးလို့မရပါဘူးဖုန်းသုံးချင် flight mode ကိုဖွင့်ထားရပါမယ်laptop နဲ့ tablet တွေလည်းသုံးလို့မရပါဘူး။လေရင်ပေါ်ဆေးလိပ်တောက်လို့မရပါဘူး။လေရင်အတက်အဆင်းနဲ့အချက်ပြမီးတဲ့အခါထိုင်ကုန်ကပတ်ပတ်ထားရပါမယ်။ထိုင်ကုန်ကပတ်များပတ်ထားကြရင်အချက်ပြမီးများလင်းပြီးအခါတိုင်းလေရင်စတင်ရေးရှားခြင်းထွားခြင်းနဲ့စိတ်သက်ချတိုင်းတွေထိုင်ကုန်ကပတ်များအားငါးညံစွာပတ်ထားပေးတာရဲ့လေးစားစွာမေတ္တာရပ်ခံရပါတယ်ရှင်။ခုအရှိထိုင်ကုန်ရဲ့အနောက်မှာsafety information စာရွက်ရှိပါတယ်အသေးစိတ်ကိုအဲ့ဒီမှာဖတ်ရှုနိုင်ပါတယ်ဒါတော့လေရင်ပေါ်မှာကျွေးရမဟုတ်ပါလေရင်ဆိုင်တဲ့အခါမှာလေထိုင်ကုန်ပေါ်ကနေမတက်တန်းရက်ပြီးတော့လေရင်ပေါ်ကနေဆင်းလို့မရပါဘူးလေရင်ဆင်းနေတော့ထိုင်ကုန်ကပတ်ပတ်ခိုင်းထားတဲ့အချက်ပြမီပိတ်သွားတဲ့အထိစောင့်ရပါမယ်အချက်ပြမီပိတ်သွားပါမှထိုင်ကုန်ကပတ်ဖြုတ်ပြီးတော့ထိုင်ကုန်ကနေထားလို့ရတာပါတစ်ဖက်လေးစရောက်တဲ့အခါဘယ်လိုသွားရမလဲဆိုတာကိုနောက်ထပ်ဗီဒီယိုတစ်ခုအနေနဲ့တင်ပြသွားပါမယ်အခုဗီဒီယိုကတော့ဒီတော့ပါပဲရှင်နောက်ထပ်ဗီဒီယိုတွေမလွတ်သွားအောင် Myat Around the World YouTube channel ကို like and subscribe လုပ်ထားကြပါနော်အားပေးကြည့်ရှုတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်